အားလုံးမင်္ဂလာပါအဝင်းချန်နယ်ကကြိုဆိုပါတယ်အခုပြောပြမယ့်အကြောင်းအရာကတော့အာနာဟာဩဇာဖြစ်သွားမှတန်မိုးရှိတာပါဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်တခါတော့အမေရိကန်နိုင်ငံမှာတပိတ်ရောင်နဲ့မောင်နေတဲ့အသားရည်နဲ့မိန်းမငယ်လေးတူဟာသူမရဲ့နီဂရိုအမေရဲ့လက်ကိုဆွဲပြီးပန်းချံအနီးကဖြတ်သွားပါတယ်မိန်းမငယ်လေးကအမေတမီးလေးဟောဟိုပန်းချံထဲမှာကစားခြင်းတယ်လို့ပြောလိုက်ပါတယ်သူ့အမေကမကစားရဘူးဘာဖြစ်လို့မစားရလဲအမေအဲ့ဒီပန်းချံဟာနီဂရိုတွေမစားရဘူးတဲ့တမီးရဲ့အမဲမလေးကတမီးတို့လေလူတွေပဲဟာပန်းချံထဲမှာဘာဖြစ်လို့ပြေးမစားတာလဲအမေကအေးတမီးကကစားခြင်းတမီးစာနာများဖတ်ဖို့တမီးစာတော်အောင်လို့ပေါ့အဲ့ဒီအချိန်ဆိုရင်တမီးကိုသူတို့တွေကပြေးကစားလိမ့်မယ်လို့အမေယုံကြည်ပါတယ်နောက်တနေ့တမီးငယ်လေးကအမေကိုပူဇော်ပြန်ပါတယ်အဲ့ဒီဆိုင်မှာတမီးရေခဲမုတ်စားခြင်းတယ်မစားအောင်တမီးဘာဖြစ်လို့ရေခဲမုတ်မစားရလဲအမေနီဂရိုဖြစ်လို့ပေါ့ကွယ်တမီးစားခြင်းစာများများဖတ်ပါစာတော်ကျူသားပေါ့ကွယ်တမီးဟာအတော်ဆုံးလူကြောက်ဖြစ်လာတဲ့အခါရေခဲမုတ်ကြီးအများကြီးစားရတဲ့အပြင်ဟောဟိုအိမ်ပြူတော်အထိကိုရောက်နိုင်ပါတယ်ကြားလားဒီနေ့မှာအမေမြန်းထူတဲ့အမဲမလေးကအမေသမီးတို့ကဘာကြောင့်ဘတ်စကားရဲ့နောက်ခန်းထဲမှာစီးရလဲဟင်နီဂရိုဖြစ်လို့ပေါ့ကွယ်သမီးစာများများဖတ်ပါသမီးစာတော်လာတဲ့အခါသမီးဟာကိုပိုင်ကားအကောင်းစားလဲစီးနိုင်လိမ့်မယ်သမီးဟာထူးချွန်လာရင်သမီးသွားခြင်းနဲ့ဘယ်နေရာမှမစိုးသွားနိုင်ဒါရင်မကဘူးအိမ်ပြူတော်ထိရောက်အောင်သွားနိုင်တယ်သမီးရဲ့မိခင်ကအမဲမရဲ့နှလုံးသားတွေကိုစာများများဖတ်ဖို့စာတော်အောင်ကြိုးစားဖို့ကိုအမဲလူလူကြိုက်သွင်းပြီးလေရှိတယ်အတော်ဆုံးဖြစ်ဖို့အကောင်းဆုံးဖြစ်ဖို့အားပေးတိုက်တွန်းလေရှိတယ်အဲ့ဒီလူနဲ့အဲ့ဒီမဲမလေးဟာအသက်19နှစ်မှာဝယ်ရခဲ့ပါတယ်သူမဟာအသက်22နှစ်မှာ PhD ဆိုတဲ့ဒေါက်တာဘွဲ့ကိုရခဲ့ပါတယ်ပြီးတော့သူမဟာရုရှားဘာသာစကားကိုအလွန်တော်သူထူးချွန်သူပဲဖြစ်လာပါတယ်40နှစ်တရားမြောက်အမေရိကန်သမ္မတစီနီယာဘုရှ် George H.W. Bush ပေါ့1989ခုနှစ်ကနေ1993ခုနှစ်အထိအဲ့ဒီလက်ထက်မှာရုရှားဘာသာစကားကျွမ်းကျင်သူဖြစ်ခေါ်ပြီးရုရှားနဲ့တန်တမာရေးရာကိစ္စမှာတောင်းပီးခြင်းခံရပါတယ်43ရောက်မြောက်အမေရိကန်သမ္မတ George W. Bush 2001ခုနှစ်ကနေပြီးတော့2009ခုနှစ်အမေရိကန်နိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးဖြစ်လာပါတယ်။အမေရိကန်နိုင်ငံမှာတော့နိုင်ငံခြားရေးဝန်ကြီးဆိုတာအမေရိကန်နိုင်ငံရဲ့ထိပ်ဆုံးဆယ်နေရာတွေကတစ်ခုဖြစ်ပါတယ်။သူမရဲ့နာမည်ကတော့ကွန်ဒိုလီဇာပရိုက်ပဲဖြစ်ပါတယ်။သူမကံကောင်းတယ်လို့ပြောရင်အဲ့ဒီကံကောင်းခြင်းဟာစာများများဖတ်လို့ပါ။မှန်မှန်ကန်ကန်စာကြိုးစားလို့ပါ။ပြီးတော့ဘယ်သူမှဆိုစာတော်အောင်ကြိုးစားဖို့လိုအပ်ပါတယ်စာတော်သူတွေအတွက်လူမှန်နေရာမှာအချိန်မှန်တစ်ခုဟာအမြဲတမ်းရောက်လာစမြဲပါပဲကို့မှာအရေးချင်းရှိရင်ဘယ်နေရာရောက်ရောက်အကောင်းဆုံးလုပ်ဆောင်နိုင်ပါတယ်ကို့ရဲ့လှပတဲ့သမိုင်းကိုကိုကောင်းကောင်းရည်နိုင်ပါတယ်ကို့မှာအရေးချင်းကောင်းတွေမရှိရင်ကို့မှာစင်နာကောင်းတွေမရှိရင်အကြောင်းကြောင်းထိတ်တန်းကိုရောက်လာတာတော့ကို့ရဲ့ယာရုနဲ့ထိုက်တာအောင်မလုပ်ဆောင်နိုင်တာဒီကိုသမိုင်းစာမျက်နှာမှာအများကြီးတွေ့နိုင်ပါတယ်။ဘယ်သူမှဆိုစာများများဖတ်ဖို့လိုအပ်ပါတယ်။စာတွေဖတ်ရင်ဖတ်ရင်နဲ့စာတွေကကိုလျှောက်ရမယ့်လမ်းကိုလမ်းညွှန်ပေးပါလိမ့်မယ်။မှန်ကန်တဲ့လမ်းကိုရှောင်ရင်းရှောင်ရင်းနဲ့ထိတ်ဆုံးကိုရောက်သွားပါလိမ့်မယ်။စူးစားသူအတွက်ထိတ်ဆုံးမှနေရာတွေအများကြီးရှိပါတယ်။ကွန်ဒိုလီဇာရိုက်ဟာပေါမောက်ခတူးလည်းဖြစ်တယ်။နိုင်ငံရေးသမားတူးလည်းဖြစ်တယ်။သူမက1954ခုနှစ်နိုဝင်ဘာလ14ရက်နေ့မှာမွေးဖွားသူဖြစ်တယ်။သူမရဲ့မွေးဖွားဒေသကတော့အမေရိကန်ပြည်ထောင်စုအလာဘားမားပြည်နယ်ဘာမင်ဟမ်မြို့လေးမှာမွေးဖွားခဲ့ပါတယ်။1989ခုနှစ်ကနေ1990ခုနှစ်အထိ Senior Director of Soviet and European အဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။2005ခုနှစ်အထိကို National Security Advisor of the United States အဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်
2005ခုနှစ်ကနေပြီးတော့2006ခုနှစ်အထိ United State Secretary of State နိုင်ငံခြားရေးဝန်ကြီးဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။သူမှာရတားကိုပေးတဲ့အမြင့်ဆုံးဆုဖြစ်တဲ့ President's Award ဆုအပြင်ဆုပေါင်းများစွာကိုလည်းရရှိခဲ့သူဖြစ်ပါတယ်။ Right ပြောခဲ့တဲ့တန်ဖိုးရှိတဲ့ဇာတ်တွေကတော့အာနာဆိုတာလူတွေကတန်ဖိုးထားတဲ့ဩဇာအဖြစ်မပြောင်းနိုင်ဘူးဆိုရင်ဘာမှတန်ဖိုးမရှိပါဘူး။ပြီးတော့ Right ပြောခဲ့တဲ့ဇာတ်တခုကတော့ကြီးကျယ်တဲ့ခေါင်းဆောင်တွေဟာသူတို့ဟာကဘာကြီးဖြစ်ဘရောမှလက်မခံပါဘူး။ကဘာကြီးအတွက်သူတို့လှုပ်တင်တဲ့အလုပ်တွေကိုအမြဲတမ်းလုပ်နေသူတွေဖြစ်တယ်လို့ Right ကပြောခဲ့ပါတယ်။အစဆုံးကြီးစုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်နောက်လွယ်လွယ်ကူကူကြီးစုနိုင်ဖို့အတွက် Subscribe ကိုတစ်ကြိမ်နှိပ်ပေးထားပါလို့မေတ္တာရက်ခံပါတယ်။ Like နဲ့ Share ကိုလည်းနှိပ်ပေးစေခြင်းပါတယ်။လူသားအလုံးလွတ်လပ်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါ